ဒီလိုစိတ်ကားကြည့်တယ်ဆိုတာဟုတ်နော်ဒါလေးကိုပြတော့ရေးစားရှိတော့ပုဂ္ဂိုလ်တွေကဘုရားပွင့်တော်မူတဲ့အရှင်ကဘာသာခိုင်လောက်ပဲပြီရှင်မှာဥပ္ပေနတို့ရမှာကဘာတွေတွေ့မှာမလဲဆိုရင်မြတ်စွာဘုရားဘုရားပြည့်ပြီတော့ဥပ္ပေတော်ဘောအမိနေရာဌာနသည်ကျေးဇူးဆောင်မှာရောက်တဲ့နေရာတိုင်းနေရာတိုင်းမှာအဓိကဟောအမှာက အလနာတက်ကြိုလ်ဆွာရှိတယ်နော်အဲ့ဒီနာလနာတက်ကြိုလ်မှာလည်းနှစ်ဌာနတထာတက်ကြိုလ်အနေနဲ့လုံးလိုက်တာကဒုတိယအာရိအဓိကထွက်တဲ့သူရောက်တဲ့ရှင်သာရိပုတ္တရာရေမွေးရ